ားလုံးမင်္ဂလာပါ Pencil and Logic ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့ဗီဒီယိုမှာကျွန်တော်တို့တွေရင်းနှီးအုပ်ပုံလေးကိုအတူတူဆွဲခဲ့ကြပြီဖြစ်ပါတယ်ဒီတော့ဒီဗီဒီယိုမှာဆိုရင်လည်းကျွန်တော်နဲ့အတူတူ Zone Net ခင်းပုံလေးကိုလိုက်ဆွဲကြည့်လိုက်ရအောင်ပါဒီတော့အခုပဲကျွန်တော်နဲ့အတူတူ Zone Net ခင်းပုံလေးဆွဲကြည့်ရအောင်ပါပထမဆုံးအနေနဲ့ကျွန်တော်ဒီ Zone ပုံနဲ့ခင်းပုံရဲ့ Shape ကလေးရအောင်အရင်ဆွဲလိုက်ပါမယ်ပထမဆုံးကျွန်တော်တို့ခုလိုပုံချမ်းဆွဲတဲ့အခါမှာခဲတံကိုပဲဟိုဖိပြီးတော့မကင်နေပါဘူးခဲတံကိုတက်နိုင်လို့ဖော့ဖော့ကလေးပဲကင်နေပါဘာကြောင့်လဲဆိုရင်ကျွန်တော်တို့ရောနော်ပုံကိုပြန်ပြင်နေတာပဲဖြစ်ဖြစ်ပုံစံပြောင်းပြီးဆွဲနေတာဖြစ်ဖြစ်ပေါ့နော်ပြန်ပြီးဖြတ်တဲ့အခါမှာခဲတံကိုဖိဆွဲခဲ့မယ်ဆိုရင်ဒီကျွန်တော်တို့ရဲ့ပုံကခဲဟာကြီးထင်ခဲ့ပြီးတော့မလာပဲဖြစ်သွားမှာကြောင့်မို့လို့ဒီအချမ်းဆွဲတဲ့အချိန်မှာเคโอพอพอเลยเว้ยเซตมาဟုတ်ပြီဒီကနေ့လာတဲ့နေရာကကြတော့ဒီမှာ mid tone လဲလက်တုံးလောက်နဲ့ဖြည့်ပေးမယ်နော်ဒီစက်နေရာလေးတွေခြံထားခဲ့ပြီးတော့အဇွန်အပေါ်ကတုံးလေးတွေကိုအရင်ဖြည့်မယ်နော်ကြာလားခဲတံကိုခြုံအောင်ထားပြီးဆွဲပါဒါမှခုလိုချင်တယ်လို့ဆွဲလို့ရမယ်မဟုတ်ရင်မလိုအပ်တဲ့နေရာတွေမှာမဲသွားလိမ့်မယ်နော်
ွန်းကိုအကုန်ပြစ်ပြီးသွားရင်နော်ရေစက်နေရာလေးတွေကိုပြန်ပြီးတော့အိပ်ပြီးနဲ့အမဲသုံးရောင်နဲ့ပြန်ပြီးတော့ဝိုက်ပေးမယ်သူတွေပုံကသူ့ပုံလိုချော့မွတ်မနေတဲ့အကြောင်းရင်းကဒီခဲကိုပြန်ပြီးတော့ခဲဖြန့်တာပေါ့နော်ဘလန်ဒီလုံးမထားတာအဲအကြောင်းမို့လို့နော်တကယ်ဘလန်ဒီလုံးမယ်ဆိုရင်သုံးလို့ရတာကတကယ်လို့ဘလန်ဒါဝယ်ထားမယ်ဆိုရင်လည်းဘလန်ဒါနဲ့သုံးလို့ရတယ်တကယ်လို့ဘလန်ဒါမရှိဘူးဆိုရင်လည်းတစ်ရှူးကိုခောက်ပြီးပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလိုဟာလေးနဲ့ပဲဖြစ်ဖြစ်ကို့ပုံကိုဒီလိုလိုအပ်တဲ့နေရာသူ့ခဲတုံးလေးတွေကိုမလိုက်ပြီးတော့ဒီလိုလိုက်ခဲလေးတွေလိုက်ဖြန့်ပြီးရင်ပုံလေးရောက်ပို့ပြီးချော့မွတ်သွားလိမ့်မယ်နော်ကြလားဒါကစတီတွေဖြစ်တဲ့အတွက်ကြောင့်အလင်းပြန်တာတွေပါတယ်အဲ့လိုမျိုးတုံးတွေမျိုးမျိုးပါနေတာလူမျက်နှာပြင်လို့လူသားရေကြတော့ဒီလောက်ထိသူ့အတူတုံးလေးကညီညီလေးသွားလိမ့်ဒီအပေါ်ပိုင်းမှာအလင်းအောင်ဖြတ်သွားတာအပိုင်းလေးရှိမယ်ပြီးရင်ဒီအလယ်မှာလည်းအဖြူရောင်တိုက်ချန်ခဲ့မယ်အလင်းဖောက်တဲ့ဟာတွေတစ်ခါမှရှိမယ်ဒီပိုင်းမှာလည်းတစ်ခုရှိလိမ့်မယ်ဒီတော့ပထမဆုံးအနေနဲ့ဒီတက်တုံးကိုပုံမှန်ဖြည့်နေကြတိုင်းမယ်တက်တုံးလိုအပ်မဲ့နေရာလေးတွေကိုဖြည့်ပေးမယ ဒါတော့ထင်းလေးမှာနေကပုံလေးမှာဆိုရင်ဒီကဒီထိတ်လေးမှာမဲလေးနဲ့စထားရအောင်
ပြီးရင်ဒီဘိုင်းက4ပြီလောက်နဲ့ဖြည့်ပြီမယ်နော်ကျွန်တော်နဲ့အတူတူဗီဒီယိုလေးကိုစောင့်ကြည့်ကြည့်ရှုပေးခဲ့ကြတဲ့တယောက်စီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။ဒီဇွန်နဲ့ခေပုံလေးကိုအထူးလိုက်ဆွဲရတော့ရကြမယ်လို့မျှော်လင့်ပါတယ်။
ဗီဒီယိုလေးကိုကြိုင်းကြိုင်းတက်တက်ဆိုရင်တော့ like ပေးသွားခဲ့ပြပါဗျ။နောက်ထပ်ဗီဒီယိုလေးကိုပုံတွေကိုကျွန်တော်နဲ့အတူတူရေးဆွဲသားမလဲဆိုတာကိုသိချင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးဖို့ပြောချင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျ။